ပရိသတ်တို့အားလုံးကိုကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါနေဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ AI နဲ့ရိုးရိုးစာသားတွေရော Audio Book တွေအတွက်ပါဘယ်လိုမျိုး software ကိုသုံးရမလဲဆိုတာကိုပြောပြပါမယ်ပထမဆုံး Play Store ထဲဝင်ပါText to Speech TTS လို့ရှာလိုက်ပါApp ကို down လိုက်ပါပထမဆုံးကျွန်တော်တို့ app thumb ကိုရွေးချယ်လိုက်ပါကျွန်တော်တို့အတန်တွေအတွက်ဘာသာစကားအမျိုးမျိုးရှိပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာပါတာကလွဲလို့ကျန်တဲ့ဘာသာစကားတွေစုံတယ်လို့ပြောလို့ရပါတယ်အဲ့ဒီမှာကျွန်တော်တို့စာသားလေးကိုရေးပါမယ်ပြီးတာနဲ့အတန်အတိုးကျဲအမြန်နှုန်းပစ်ချက်တွေကိုကြည့်ကြည့်လိုက်ပါHello world, welcome my channel. ပြီးရင် export လုပ်လိုက်ပါအဲ့ဒီမှာကျွန်တော်တို့အတန်ကိုပြန်နားထောင်နိုင်ပါတယ် Hello world, welcome my channel. Hello world, welcome my channel. မကြရင်ပြန်ပြီးတော့အတန်ကိုပြုတ်ပြင်နိုင်ပါတယ်အခုလောလောဆယ်တော့မိန်းကလေးအတန်ပဲရပါသေးတယ် Hello world, welcome my channel. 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 Audio Book အတွက်နှိပ်လိုက်ပါအဲ့ဒီမှာကျွန်တော်တို့စာသားတွေကိုဒီနေရာမှာ copy ယူပြီးတော့ထားနိုင်ပါတယ်ဒါမှမဟုတ်လေကိုယ့်ရဲ့ file တစ်ခုကိုထည့်နိုင်ပါတယ်ဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ